ညမုံငမေစာပေမှာမင်္ဂလာပါညမုံငမေစာပေမှာမိုဘိုင်းထုတ်လုပ်ဖြတ်ကြည့်တော့အသက်တင်ပြီးတစ်ချင်းများဖျားစီဒီသမိုင်းများ950ဆက်တော်များအထွေထွေဘုဒ္ဓဆရာများပညာပေးကုမ္ပဏီများကိုကြည့်ရှုနားဆင်နိုင်ဖို့ညမုံငမေ official youtube channel ကို like လေးပေးပြီး subscribe လုပ်ကြပါပြီနော်အသက်တင်တိုင်းကြည့်ရအောင်ဒီအခေါင်းအောင်းလေးကိုလည်းတစ်ခါပြီးနော်ပတ်စဉ်အင်္ဂါနေ့နဲ့တောက်ချန်နေတိုင်းကိုအသက်အသက်တွေတင်ပေးနေပါပြီမြင့်မုံမမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောစင်ဆွဲဖြတ်ယူမြေမျိုးသူဂေါရမမြတ်စွာဘုရားရှင်ဇေတဝန်အကြောင်းတော်မှာတရင်သုံးနေတော့ယဟန်တို့ကဒေဝရရဲ့ကျေးဇူးကန်းတဲ့ပုံကိုပြောဆိုဆွေးနွေးကြရာဘုရားရှင်ကကြားတော်မူပြီးမှမှတ်ချက်စကားမွတ်ကြားတော်မူတယ်ချစ်သားတို့ဒေဝရဟာအခုဘဝမှာသာမဟုတ်အတိတ်ဘဝမိုးဆိုးဖြစ်စဉ်ကလည်းဘာဖះအလောင်းအလျာအပေါ်ကျေစုကံပူးပေတယ်အတိတ်ကိုဆောင်လျက်မြတ်ကျွမ်းတော်မူပါဗျာယဟန်တို့ရဲ့တောင်းပန်မှုကြောင့်ဘုရားရှင်ဟာအတိတ်ဘဝတစ်ခုကအဖြစ်ပြက်ကိုဟောပြတော်မူတယ်ရှေးအတီးအတေခါကဘာယနတိပြည်သာဗြမဒန်မင်းကြီးဆိုးဆန်စဉ်ဘုရားလောင်းတီလဝနာကရာဇာဆင်မင်းဟာနောက်ပါဆင်ရှစ်တောင်းချံရံလျက်တော်ရမဆံမြဲနေထိုင်လေတယ်အဲ့ဒီလိုနေရာကတူးတဲ့တီးတန့်အေးငိမ့်စွာနေလိုတဲ့အတွက်တောနဲ့တနေရာစီစင်အုပ်ကနေခွဲထွက်ဖဲခွာလာရာတောနဲ့တနေရာမှာတောရဲမျက်စိလဲနေရှာတဲ့မုတ်ဆိုးတူးငိုကြွေးနေတာကိုမြင်သွားတယ်အီဟီဟီဟာခင်ကြီးဆင်ကြီးအေးရမဆင်ကြီးဘုရားလောင်းဆင်မင်းကသူပြေးတိုင်းမလိုက်တော့မှအင်းဒီဆင်ကြီးကြည့်ရတာအန်ရယ်ပြေးမဲ့ပုံမဟုတ်ပါလားမုတ်ဆိုးကြောက်စိတ်ပြေးသွားမှဆင်မင်းဟာမုတ်ဆိုးရဲ့အနာချင်းကက်သွားကဂယုနာဖြင့်မေးမြန်းလေတယ်အသင်ဘာကြောင့်ငိုကြွေးနေရတာလဲမျက်စိလဲပြီးဒုက္ခတွေ့နေရလို့ပါဒီတိုင်းဆိုတိုးထဲမှာတဝဲလေလေနဲ့ပြေးပြီးကြုံရမှာတွေ့ကြောင်ပြီးငိုကြွေးနေမိတာပါအဲ့ဒီတွေ့မပူပါနဲ့လူရရွာနဲ့နီးရစီငါလိုက်ပို့ပါမယ်ငါရဲ့ကြောဘောကသာငြိမ်းချမ်းစွာလိုက်ပါခဲ့ပြီတော့ဒီလိုနဲ့ဆင်မင်းဟာမုတ်ဆိုးကိုခေါ်ဆောင်သွားပြီးလူရရွာနဲ့နီးရစီပို့ပေးလိုက်တော့တယ်မုတ်ဆိုးလဲလူတို့ရရွာရောက်တဲ့အခါဆင်ဆွဲပုတ်သမားတို့ကဆင်ဆွဲကိုဈေးကြီးပေးဝယ်ကြောင်းကြတိရရာအတွေးရိုင်းဝင်လာတော့တယ်ဟာကိုစင်ကြီးရဲ့အစွဲဒီသာရရင်ငါတော့ပွပြီအဲ့ဒီစင်ကြီးကသဘောကောင်းတယ်သူ့အစွဲတွေတောင်းယူရင်ရမှာပဲမုတ်ဆိုးလဲလွှကိုယူပြီးတောထဲကစင်မင်းရှိရစီသွားတော့တယ်အိုးမုတ်ဆိုးဘာလို့ရှိလို့တောထဲပြန်လာရသလဲအတင်းစင်မင်းကျွန်ုပ်ဟာဆင်းရဲလာပါတယ်ဒါကြောင့်တင့်အစွဲတွေကိုရယူရောက်သားခွင့်ပြုပါ။သင်ရဲ့အဆွေတို့ကိုဖျက်ယူလိုပါတယ်။သင်ကငါ့ရဲ့အဆွေကိုလိုချင်တဲ့လား။လိုချင်ရင်လဲယူပါလေ။မုတ်ဆိုးလဲသင်ရဲ့ဥကင်းမော်တက်ပြီးအဆွေတွေရဲ့အဖျားကိုဖျက်ယူတော့တယ်။ဒီလိုနီးနဲ့မုတ်ဆိုးဟာသင်မင်းရဲ့အဆွေတို့ကိုတပိုင်းစီလာလာဖျက်ယူတော့ရ။နောက်ဆုံးအငုတ်တာကျင်းနဲ့စင်ဆွေတို့ကိုဖျက်ယူတဲ့အခါဖျားလောင်းစင်မင်းရဲ့အဆွေငုတ်နေရကနေသွေးချင်းချင်းစီးကြကစင်မင်းဟာအသေးခိုက်မတက်နာကျင်ခံစားရရှာတယ်။မုတ်ဆိုးမိုက်ဟာသွေးဆက်လက်နဲ့စင်မင်းရဲ့အဆွေငုတ်တွေကိုဖျက်ယူသွားပြီးစင်မင်းရဲ့မျက်ကွယ်ရလဲရောက်ရောမဟာပထဝီမြေကြီးဟာတော်လဲတန်ကြီးမြည်ဟီးဟာကြီးကြီးဖတ်တက်ကွဲလျက်မုတ်ဆိုးမိုက်ကိုယူတော့လေအာအမလီကဲတော်မူကြပါဗျာကဲတော်မူကြပါခြေသားယဟန်တို့အဲ့ဒီတုန်းကကျေးဇူးကမ်းတဲ့မုတ်ဆိုးဟာဒေဝရဖြစ်ပြီးတိလဝဆင်မင်းဟာငါဖျားဖြစ်တယ်ဒေဝရဟာအဲ့ဒီဘဝကလေးကကျေးဇူးကမ်းတတ်သူဖြစ်ပြီးကျေးဇူးကန်တတ်လူဟာကြီးမားတဲ့ပြည်တံကိုခံစားရစမြဲဖြစ်တဲ့ချစ်သားယဟန်တို့သာဓုသာဓုသာဓု
ချစ်ချိုအားပေးကြတော့ပြစ်သက်ပေါ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလို့ညမမူမေစာမြတ်တာကုသအပ်ပါစေ